Good morning မြန်မာစီစဉ်ကိုကြည့်ရှုနေကြတဲ့အားသာဝတ္တရှင်ပရိသတ်များအားလုံးပဲမင်္ဂလာနံနက်ခင်ပါရှင်ဒီနေ့မှာဆိုရှင်တော့ပရိသတ်တွေကိုမနည်းရရှိထားတဲ့နောက်ဆုံးရနိုင်ငံတကာအားသာသတင်းကြော်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ပထမဦးဆုံးသတင်းအနေနဲ့ပရိသတ်များတင်ဆက်ပေးဖို့ရှိတဲ့သတင်းကတော့ဒါ Grand Slam ပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာပါအခုဒီနေ့ရဲ့ဒါ Grand Slam ဆုဖလားနှလုံးထိရရှိထားတဲ့ဒါကမ္ဘာအဆင့်တက်နစ်ကစားသမားဖြစ်တဲ့ Djokovic ကဆိုလို့ရှိရင်တော့ Wimbledon Championship ပြိုင်ပွဲမှာတတိယအဆင့်ကနေအံ့အားသင့်ပွဲထွက်ခဲ့ရပြီပဲဖြစ်ပါတယ်။နိုင်ဂျီအဆင့်တစ်ဖြစ်သတ်မှတ်ချင်းခံထားရတဲ့ဂျိုကိုဗစ်ကတော့တတိယအဆင့်မှာဆိုရင်နိုင်ဂျီအဆင့်28ဖြစ်သတ်မှတ်ချင်းခံထားရတဲ့ဂွီရာရေးကို6-0 6-8 7-6 6-3 6-0 9-0 နဲ့ရှုံးနိမ့်ပြီးတော့ပြိုင်ပွဲကနေထွက်ခွာခဲ့ရတာပါ။ဂျိုကိုဗစ်ကတော့ဓာတ်သူအနေနဲ့နှုတ်ထွက်ခဲ့ရပြီမဲ့လေအခြားသောနာမည်ကျော်ကစားသမားတွေဖြစ်ကြတဲ့ Roger Federer နဲ့ Andy Murray တို့ကတော့စတုထအဆင့်ကိုအခက်ခဲမရှိတက်ရောက်နိုင်ခဲ့တာဖြစ်တဲ့ဆိုပြီးတော့သိရပါတယ်။ဒါကတော့ Grand Slam ပြိုင်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်တွေကိုတင်ဆက်ပေးခဲ့ရပါ